မြစ်တုတ်ရပြီအရင်ပြောလိုက်တာရှိသူလောက်ပါအောင်အမလေးလောက်ကောက်ကြပါအောင်လောက်ကောက်ကြပါအောင်မြင်ရလို့အရင်ပြောတယ်နော်1ကီလို50 1ကီလို50 1ကီလို50 Oh my god Oh my god ကြီးပဲချစ်သူရဲ့အကိတ်ကြီးပဲတော့ပြူပြေးနေရပဲတော့ Hello အားလုံးပဲမင်္ဂလာပါဒီနေ့ကကြတော့လေဟဲ့ဘေးရောက်တော့ပြီဟဲ့ကိုဘောလုံးဟဲ့ဘေးရောက်တော့ပြီတော့ဘာသာရှာနေရလေအေးဒီမှာကိုဘောလုံးလာတယ်ကိုလုံးလေးပေါ့ကိုဟဲ့မလေးကြောက်လိုက်တာထားတော့ယူရဲ့အေးဒီနေ့ကကြတော့ဘေးသွားမှာတော့ဒီနေ့ကကြတော့တိတ်နေလေဟဲ့ဟုတ်ပါဘူးတော်တော်ကောင်းမယ်တော်ကောင်းမယ်နော်ကောင်းမယ်ပြီးတော့မြစ်တူးမယ်ပြီးတော့မသိဘူးနောက်ပြီးတော့ရေတကောင်ဒီတုံနဲ့တော့ကြည့်မယ်ဟုတ်တယ်ဒီနေ့ကကြတော့တော်ထမ်းမှာလက်ခေါ်ကြည့်ကြည့်မယ်လေဟုတ်တော့ဟုတ်ဒီနေ့ကကြတော့ဘေးနေရာကိုသွားမလဲဘေးနေရလဲဆိုတာ surprise ကြီးဘာဖြစ်လို့အဲ့ဒီနေရာကိုတွေ့လို့ရှင်တို့တွေအရင်အံ့ဩသွားမယ်ဆိုတော့လုံးဝသိကြတယ်မှန်မှန်လေးသိကြတဲ့အတွက်မလို့အဲ့ဒီနေရာအရင်ရင်ခုန်နေတာပေါ့နော်ရင်ခုန်လားရင်ကြည့်လိုက်မယ်နော်ကဲအဲ့ဆိုလို့ရှင်သွားမယ်နော်ကိုရောက်လို့ရှင်မလန့်တော့နဲ့နော်ဟုတ်ကဲ့ပါကဲအဲ့ဆိုလို့ရှင် video file ကိုဝင်လာတာနဲ့အသေးလေးပေးလိုက်ချင်လေးလို့ပေးအစဆုံးလေးကြည့်ပြပါမယ်ပြောချင်ပါတယ်ဟုတ်ကဲ့ပါခင်ဗျာကဲဟောက်ရှော့လို့ရပြီနော်တော့မယ်ရထားနော်သွားမယ်ဆိုသွားမယ် let's go bye bye ဖြူကကြတော့ကိုဘောလုံးဆိုင်ကနေသွားနေတာပေါ့နော်ကိုဘောလုံးမောင်းနေပါတယ်မင်္ဂလာပါခင်ဗျာအေးကျွန်တော်လမ်းကနေပြန်သွားပြီပေါ့နော်ဘေးနေရာလေးဆိုလို့ရှိရင်စစလေးကဲဒီမှာပါလို့ဒါကကြတော့ဖူးကက်မြို့ကဟာရဲအဝိုင်းမှာပေါ့နော်အခုကကြတော့လေသေးလေးဘေးတော့ဘေးလာအုတ်ထုတ်လေးဆောင်းကြပေါ့နော်အရှိကရောအနောက်ကရောသူကစောက်တော့ဖမ်းနေပေါ့နော်ဒီနားမှာဆိုလို့ရှိရင်ပလိတ်တွေကတော်တော်လေးစစ်ကြတာပေါ့နော်ဟိုအဲ့ဒါကြောင့်မလို့ဘေးတော့ဘေးလာအုတ်ထုတ်လေးဆောင်းကြပါလို့သတိပေးချင်ပါတယ်အားလုံးနော်ဟိုးမှာတောင်ပေါ်ဖျားကြီးမြင်နေရတယ်ဖြိုးလို့သွားတာလေမတောင်ပေါ်ဖျားကြီးကဲဟိုးမှာပေါ့နော်တောင်ပေါ်ဖျားကြီးကိုမြင်နေရပါတယ်လို့တွေ့ရလားမသိဘူးဟိုမှာတောင်ပေါ်ဖျားကြီးပါလို့နော်အမသိချာကြည့်ဖူးမြော်လို့ရပါတယ်ကြာရင်မိုက်တယ်မကြည့်ဒါကကြတော့ဘန်ဂလိုလေးနဲ့အသက်ဆောင်ထားတဲ့ဟာလေးတွေပေါ့နော်အရင်လှတော့ပြီအရင်တော့ဒီမျိုးမဟုတ်ဘူးမစတော်ပြီးအော်ပဲတော်ဒီဒီနေရာလေးကဘေးနေရာလေးဆိုလို့ရှိရင်ဖြိုးတော့ဟိုးရင်တော့နေပြတဲ့အိမ်လေးပေါ့ဒေါ်လို့စားရတဲ့နေပြတဲ့အိမ်လေးပေါ့ပြီးတော့မှဒီမှာမချိုကြီးနေလို့ရှိရင်မချိုတတိယမှာတေးကြတယ်ဘာဆိုတော့အရင်တော့ဒီနေရာမှာပြောလိုက်ဆိုလိုက်ရေးလိုက်ငါလိုက်ဖြိုးတို့ရဲ့ဘဝလေးတွေပေါ့ဒီထဲမှာမချိုရဲ့အိမ်ပေါ့ဒီနေရာဖြိုးတို့ရဲ့အိမ်ပေါ့ဒီနေရာဒီနေရာလေးပေါ့နော်တယောက်တိုင်နေခေးကြတဲ့အိမ်လေးပေါ့တတိယမှရပဲဒါပေမဲ့မြေတွေပြူကျနေတယ်ခုနကပဲကြည့်နေရာလေးနောက်ဆိုလို့ရှိရင်အန်ဒီများမဲ့ပုံစံမျိုးနော်နေတွေပြူကျနေဒီနေရာလာတွေဆိုတာလေဖြိုးတို့ကဒီထဲမှာတက်တော်သေးရေပြီးတော့မြစ်တွေပါရမလားဆိုတော့ပုံတော့ချောင်းကြည့်နေပေါ့နော်အစားဆုံးလေးကြည့်ပြပါအောင်ဆိုလို့ရှိရင်သွားမယ်နော်ကိုဘလုံးနော်သွားမယ်အခုကကိုဘလုံးနဲ့နှစ်ယောက်ပေါ့နော်ကိုဘလုံးစင်းနော်မလေးဘလုံးမလေးဘလုံးဘယ်လိုပြတော့တာတော့ရှော့တော့တာလားအမိုးထီးရဲ့နာတော့လားအမလေးဒုက္ခပဲဟဲတော်သေးတာပဲအဲ့ကြောင်လုံးဖန်ထင်းမဝင်တော့လို့ဒုက္ခပဲဒီမှာစူပေါ်ရက်တွေရှိတယ်နော်တက်တော်တီတော့ကြည့်ပါအောင်ရင်းနေပြီလားကိုဘာလုံးတက်တော်တီကမလေးတီးပြီးတော့ဟဲလောက်ပါအောင်ကောက်လေးလောက်ပါအောင်အိုးတက်တော်တီတော့အဲ့ဒါကောင်းလားကောင်းတလုံးရပြီဟုတ်ပါ my god အောင်မယ်ခွေးကြည့်ပါတလုံးရပြီတလုံးရနေပြီဟဲ့အောင်မလေးညာရက်ကိုလို့အများကြီးပဲအောင်မလေးကြွေးကြနေတေးလေးတွေအနောက်မှာဒီဘက်တွေ့လားအလုံးလိုက်ကြွေးကြနေအများကြီးပဲဟဲ့ဒီနေ့ဖြိုးတို့ဒီနေရာလာတော့မှန်တော့ကိုဘာလို့ဟဲ့စားချင်နေပြီတော့ဟဲ့အကောင်ပဲအိုး Oh my god ကြောက်စားခုန်စားလေစားချူလားသူမချိုနဲဟဲ့တက်တော့ဒီစီမှာမျိုးချလိုက်ပြီမျိုးချလိုက်ရင်ချိုလို့ကောင်းလိုက်တာဒီမှာလေတပ်ပံကအမြင့်ကြီးပဲတွေ့လားဟိုအောက်မှာလေအများကြီးပဲကြွေးကြနေကောင်းလိုက်တာမျိုးအဲ့ဆိုလို့ရှိရင်ဆက်ပြီးတော့ကောက်လိုက်အောင်မယ်တော်ရင်ဟိုပကြဟိုမဟုတ်ပဲမောင်းတော်ရင်ကိုကောင်းနေဟာနေရောတပတ်တိုင်းဝိုင်းတက်တော့မကတ်မှာမတလုံးရနေအိုးဒါဆိုလို့ရှိရင်စားလို့ရပြီဒီမှာဝိုင်းရပြီတယ်ဆောဆောဟိုနဲမနဲခါချက်ကြိုင်မယ်ဆောဘေးခါနေပြတော့ရဟိုထမှာလော
这可以了，不但容易低的，没你比哩，呀哇，啥呀？那你首先哦，叫呗，叫，把你杀不喏，现在你不留啥来标标，这都得要的你，看见干，我没过，我看到看见了，太过分了，哪里去的？说，不要看，不要看，我bỏ tay，看见了，ui，哦。တက်တူဘသူတွေစားရှင်နေပြောနော်တက်တော်တွေစားရှင်လို့လည်းနည်းပြောထားတော့နော်တက်တော်တွေရမယ်နော်1ကီလို50 1ကီလို50 1ကီလို50တက်တော်တွေရလို့ရင်းပြောလိုက်တာဒါတွေကတော့မမှိတ်သေးဘူးကွခုနအဲ့ဒီဟာတွေတော့မမှိတ်သေးဘူးဒါရောဒါမရဒါအရင်စိတ်နေသေးတယ်ဟိုဒီကနေလေးဝါနေတယ်ဟာဒီလုံးလေးရနေတယ်ရတဲ့အလုံးလေးအကုန်လုံးမရှင်းထားတော့ဘူး 叫，也别嘞，就这么喏，会卡咕没？咕， မရဘူး 呀哎，炒，然后炒， ဒီလုံးဝပဲမေးဘူးလေကောလုံး 你了， ဟာ 没办法了，也卡。 ရဟိုင်းမန်ကဲရောကိုဘလုံးပြစ်ချမယ်နော်ဒီမလေးကြောက်လိုက်တာအေးမွန်ကိုကိုဘလုံးတော်လိုက်တာ Oh my god အရင်တော်တယ်ဘာလို့တော့ပြောက်တော့ကောက်ပြလေပြူပြင်းနေရောဟဲ့ကိုဘလုံးလိုမျိုးကြီးရမလို့အလုံးကိတ်နေရောနော်ပုတ်နေတာများနေနော် 哎，老锅巴要， ဟုတ်တယ်နော်ကောက်မဲ့သူမရှိသေးဘူးထင်တယ် 给咕噜别的米多几枚， ကဲညှက်တော့ကြည့်မယ်ဟဲ့တော်မယ် 比了的嘛，来几枚，好的几枚是了。 Okay Three, two, one, action。 ဒီနေ့ထားလိုက်မယ်ဒီမှာစူပရက်ကလေးတွေကလာထလာပါဟဲ့စူပရက်တွေတအားပဲထွက်နေတယ်ရော 看了， အေးစူပရက်တွေကတအားပဲကိုပါနော်ဒါတော့မုတ်ဆိုမှဒါလိုမျိုးပဲမလေးဒီတိတော့ဟော့ကဲစူပရက်တွေလာထလာပါဟဲ့စူပရက်ကခူရတာလေမလေးဘူးတော့တဘာဝဆက်ဆက်လေးတွေသွားကျင်နေဆိုလို့ရှိရင်ဒီရှင်လေးမှာပဲတဘာဝကြပါလေမကြည့်စူပရက်တွေကောင်းနေရောဒင်းနေရောဒီမှာပါလို့နော်စူပရက်တွေလေတအားထွက်နေပါကြည့်ရှိပြီးပြောလို့ဆိုဒီနေရာလေးကလေမလာတာအရင်ကြာတော့ပြီဖြိုးလို့တွေကအရင်ကြာတော့ဆိုစူပရက်တွေလေမစားသူများတွေလေမစားဘူးထင်တယ်ဘာလို့ဆိုဒီနေရာမှာကျတော့တုံစားတဲ့သူမတွေ့ဘူးအမလေးအတီးပြီးတော့ဒီမှာဒီပါစူပရက်တအားထွက်နေတာဒါပေမဲ့ပိုးကြနေပြီဒီမှာ စူလိုက်တာတော့လက်ကမှတော့စူတယ်ဟဲ့ကဲအဲ့လိုရှိရင်ခုလိုလေစူဘိုးရက်ကိုဆက်ပြီးတော့ခုမပြီးပြီဆိုလို့ရှိရင်စူဘိုးရက်ခုလိုပြီးတာနဲ့ညှစ်တော့ကြည့်မယ်ညှစ်ရှင်လားလက်တွေစူလိုက်တာတော့ဒီရှိသူရဲ့ရှင်တို့တွေဘယ်ရကြည့်နေအောင်ပြောပေးခဲ့အောင်ကျမကိုမိဖြူမစစ်တယ်ဆိုလို့ရှိရင်တေးလေးပြီးတော့ live ရှင်လေးလုပ်ပေးခင်နော်ကျမလှနေလားဒီနေ့ 哪嘞？ ကဲစူဘိုးရက်ကိုခူးလိုက်အောင်မယ်ခူးပြီးတာနဲ့ညှစ်တော့ခုမယ်နော်ကဲ let's go အဲ့ဒီကိုကိုကတော့ညှစ်လာချောင်းကြည့်နေပါလေညှစ်တယ်ရှင်းလာပြီလေ 啊，停了，你了停。 ညှစ်တယ်ကတော့ကြည့်မထွက်တယ်နော် 喂， မိုးသားကောင်းကောင်းလေးမရွာလို့ဖြစ်မယ်နော် 哦，出来，有怎么များ？ ခုတဲ့တမတွေကတော့များတယ်ဟိုအောက်ကတော့ကြည့်မယ်ဟိုအောက်ကပုံမှန်ရရှိသေးတယ်ဆိုတော့ OK 啦 မ。ကြည့်မြစ်တွေကညှင့်သွားပြီတော်တော်လေးခုတဲ့တမတွေတော်တော်များမှာဒီတစ်ခွန်လိုက်ပြပေးမယ်နော်ဒီတစ်ခွန်လိုက်ပြန်မယ်ခုကတော့မြစ်တွေချောင်းကြည့်တော့မြစ်ကတစ်ခုမှထွက်သေးဘူးမြစ်တွေချောင်းကြည့်တော့မြစ်တွေတအားပဲထွက်နေတာအခုတလုံးမှမတွေ့ဘူးဘာဖြစ်လို့မိုးကောင်းကောင်းမရွာသေးလို့ဖြစ်မယ်ကဲကိုဘောလုံးဘာတွေရပြီလဲရှိလို့မှာဘာမှမရ 这都得牛，这都得看到了， အေးနော် 这都得是不是越来越细？ ညှင့်လည်းမရှိဘူးရှိနေလားကြည့်လိုက်ပါဒီမှာကြည့်အရင်တော့ဆိုလို့ရှိရင်ဒီမှာကြည့်တောတဘာဝအရန်ကိုလှတယ်ဒီမှာကြည့်ဖြူလို့ရဲ့နေရာလေးတွေနော်အရန်စိမ့်လဲဆိုပြပါတယ်လို့ဒီနေရာအရင်တော့ဆိုခဏဟိုငှက်ပြောသီးတွေခူးလိုက်ဟိုခူးလိုက်ပေါ့အေးနော်လာပြတာတတိယလို့ဒီနေရာလေးကိုဘာဝတက်တက်လေးအကုန်လုံးမြင်အောင်နော် 啊哈，baby， ကဲကြည့်လို့ရေကိုကကြတော့လေဒီကမှကိုရဲ့ဒေတာရောက်တော့သူခံတာလေမကြည့်ပါအောင်ရှုခက်လေးအရန်လှနော်အောက်မှာရေတခွန်ရှိတယ်ရေတခွန်တော့ကြည့်မယ်ရေတွေကြားတဲ့တန်တွေကြားနေတယ်နော်ကဲလာတော့မိဖြိုမရဲ့ရှင်ကနေကျိုးဆိုပါတယ်ကဲအော်ဒီမှာရေစနေတယ်ရေစနေပါတော့ကျွန်တော်တရင်ကောက်လေးစားရလိုက်ပါမယ် Oh my god ဆက်ကြည့်တော့မှရေစားနေတယ်ရေစားနေပါလေရေကြီးတဲ့အချိန်မှာဒီမှာဒီရောက်ရောက်တယ်နော် ဒီထက်ကြီး 我来没啊？ မင်းမနေစိတ်ရအေးနေရောဟိုကောဒီလိုရေလာရေလာကူးမေဆန်ရေလာကူးပါလို့ဒီကျမရဲ့ရေခွန်လေးပေါ့ကွယ်မရောက်တာကြာလို့အရင်ကတတိယလေးဒီနေရာလေးဒီမတိဟိုဒီကြနေတယ်လေအရင်ကောင်းမှကောင်းမလေးကိုတော့မှဆိုလို့ရှိရင်ဒီနေရာမှာဆက်ပြလေးတွေကြီးညာပြီးတော့ရိုက်ခဲ့တဲ့နေရာလေးတွေပေါ့နော်ဟိုမှာပုံမှာဆိုလို့ရှိရင်လေ
မြေတွေတအားပဲရေတော့ချိုးချင်တဲ့စိတ်ပေါက်ပဲ ခိုးလိုက် နော်ရေချိုးမလား ချိုးပါလေ ချိုးမယ်လေ ချိုးလိုက် ချိုးမယ်လေ လို့ပါ ကဲကြည့်ရှုသူတွေရဲ့ဆိုလို့ရှိရင်နောက်ထပ်တစ်ခုတော့ပြပေးမယ်ဒါတွေရှိလို့ဆိုတာလိုက်ကြည့်ပြအောင်နော် อืม သွားမယ်ဒီမှာမရှင်းသေးဘူးဒါပေမဲ့လေးစားသွားတဲ့ခါကျတော့ယူသွားလို့မရလားဟဲ့မငါပြုတ်တစ်ခုပါလား โอ้ยยูซอ ဒီရှင်းတော့ဒီရှင်းတော့လေကဲတန်ဖို့ရှိတော့ပြီငှက်ပြုတ်ခုလေးရပြီဆိုတော့ငှက်ပြုတ်ခုလေးငါဘောင်းကြော်လေးလောက်စားမလားဒါမှမဟုတ်ငှက်ပြုတ်ခုကိုပြုတ်တော့မလားငှက်ပြုတ်ခုတစ်ခုရပါပြီရှင် ไอ้ ဒီပြန်มาလေးကိုတော့ဆုံးကြည့် မသိဘူးလေကနေစောသိခဏလေးပဲ ဟုတ်တယ်ညိုလက်တော့တာပဲဒီမှာကနုဆိုသီးပါဒီကနုစီတရားကြတော့လေမှိတ်ပြီဆိုလို့ရှင်စားလို့မရဘူးသူကအထင်းမှာအစစ်မပါဘူးရှင်တို့တွေဘယ်လိုစားလဲတော့မသိဘူးဒီမှာစားမဲ့သူတရားမှမရှိဘူးဖြိုးတို့လေးပြောမဆိုလို့ရှင်အထင်းမှာကနုဆိုသီးမှာအနှစ်မှမပါတာအဲ့တော့မစားဘူးတခါတခါမှိတ်ပြီဆိုလို့ရှင်ဘုံလုံးကျွေကြောက်တယ်ခုကစားပြီးတော့ဒီဟဲ့မှာဒီအမိတ်တွေရှိနေတယ်မှိတ်တာမှိတ်နေ ထွက်ပြလိုက် မှိတ်တာမှိတ်နေခဏလေးစကြလိုက်ဖို့ကကြောက်တယ်နင်းနေမြင်နေပါလားဒီမှာလက်ဆော့ပြီးချင်းမဲ့တရားကတော့ကဲဒီမှာချစ်သူရဲ့ဒီမှာ ဟုတ်ရ တလုံးလောက်ခွေးကြည့်လိုက်အောင်ဘာမှလည်းမရှိဘူး အေးဟောင်းမေပါ အေးဘာမှလည်းမရှိဘူးဒီမှာနှမျိုးစရာကြီးကွယ်နောက်မဆိုလို့ရှင်ကျမတို့စားပါလေရောကနဆိုသေးတယ်နော်ဒါဒီတူရှင်တို့ဘယ်လိုစားလဲစားလို့ရလားရှင်းနေရှင်းလေးနေနေတယ် ချင်းပြီးတော့သားမရှိဘူး သားမရှိဘူးဟုတ်တယ်ကဲအဲ့ဆိုလို့ရှင်ကနဆိုကြည့်လို့မရဘူးဆိုတော့နောက်ထပ်တင်နေဘာရမလဲတော့6ကြည့်ရ ပိနေသည် အေးပိတ်ရေးကဲနောက်ထပ်တော့6ကြည့်ရပါတော့ဒီမှာဝါပေါက်တော့ရှိတယ်ပြည့်ပြပါလိရှိမလားဆိုတော့6ကြည့်နေကြည့် နော်ဟိုဘောကလည်းမရဟမ်ဝေးရုပ်ဖူးကိုပဲခလာပြီးတော့တွေ့ရလားမလေး အိုးဒူကီးပဲ Oh my god အိုဟိုကြည့်ရှုသူရေဟိုအထက်မှာလေးရှိသေးတယ်ဟိုထဲမှာရှိသေးတယ် ဟိုမှာကျပါသေး အိုးဟဲ့ဒီမှာအပင်ကစူးနေနဲ့တော့ဝါပင်ကစူးလေးပါရော အေးအဝါဟမျိုး အေးဝါတွေကစူးနေနဲ့တော့နော်ဝါအစူးနေဒီမှာတွေ့ အေး နေ့တော် ဟာရဘူးနေ တော်စားရတော့မယ် အေး လိုက်မယ်နော် အခုကျော် မကောနော်ဟိုတယ်နော် စိတ်ချလို့မျက်စိထိုးမိမယ်မျက်စိထိုးမိမယ်လို့ ကျော်အောက်ကနေပြီးတော့ဟဲ့တိုးလေးတွေဖတ်နေသေးတယ်ကောနော် ဟာလားအေးနဲကျော်ကိုဖတ်ခလို့လေပါတော့ထေးကြိုက်တယ် မလား အေးဟဲ့ ဟုတ်မရသေးဘူးကဲကျမအေးဖန်လက်စွန်လေးနေပြလိုက်မယ်ကြည့်ရှုသူရေလက်စွန်လေးနေပြလိုက်ဦးမယ်နော်မတွေ့လားတဘာဝကြထွက်နေတာတော့မြင့်လေးကဒါကြတော့လေမကြည့်သေးဘူးပေါ့ကွယ်ကျမကလေမုတ်ဆိုမဆိုမုတ်ဆိုမဓာတ်လို့ရှိနေ โอเค အမလေးဖေး အေးရပြီဒူကီးပဲ Oh my god မြစ်တော့ရပြီအရင်ပြောလိုက်တာရှိသူလောက်ပါအောင်အမလေးလောက်ကုတ်ကြပါအောင်ဟဲ့လောက်ကုတ်ကြပါအောင်မြစ်ရလို့အရင်ပြောတယ် ပြောဖူးပါ ပြောဖို့ကငါပြောဖို့အဝေးရောက်သွားပြီငါပြလို့ဟိုပြောလို့ပြောလွန်းလို့လေနော်ပြောလုံးကြီးစို့သွားပြီမှာ တဘာဝဆိုတော့ ဒါလေးတေးသေးလေးခုသွားလိုက်တော့မယ်ကွယ်တစ်ခါလာတာမလွယ်ဘူး တေးသေးလေးလည်းမရှင်းဟဲ့မောင်လေးရောစားမယ်ကိုကြီးရောစားမယ်အကုန်လုံးတော့ကားမယ်ဟဲ့နော်ဘယ်သူမှမရှင်းတော့ ဘယ်လိုမှမချမ်းတော့တော့ကင်မရာမင်းမစားမလို့သိ ဘူး ဘူး ကင်မရာမှာစော်ကားတော့မောင်လေးတွေကိုကြည့်တယ်တရားမှမရှင်းတော့နော် โอเค ဒီချစ်သူရေ Oh my god နူးနေတော့ကွယ် နူးပြီးတော့ချိုပြီးတော့ဘယ်လောက်စားကောင်းနေမှမသိဘူး Oh my god မလေးကျမကောင်းကရေတွေပန်းထွက်နေဒီမှာရေပိုက်ခိုင်းပြီးတော့မချစ်နှစ်ခုရပြီဟိုဘက်တော့6ကြည့်ဦးမယ် ဟိုမှာဒေါင်းတော့သေးတယ် အမကဲကိုဘောလုံးလက်စပြပါမယ်ဒီခါကျတော့အထေးမှာရှိတဲ့အတွက်မို့လို့နှစ်ခုလားအဲ့ဒါအတုတ်ကြီးလား Oh my god ကိုဘောလုံးရေကျမတို့အရန်မှန်သွားပြီကို Oh my god ကြည့်ရှိသူကြီးပဲကိုဘောဘယ်လိုနေလဲအဆင်ပြေလားကိုဘောအေးအဆင်ပြေလားကြားချင်တယ်ကိုဘော Oh my god Oh my god ကြီးပဲကြည့်ရှိသူရေအကိတ်ကြီးပဲတော့ပြူပြေးနေရပဲတော့ Oh my god မြစ်ဒီမှာ3ခုရပါပြီ3ခုရပါပြီမြစ်တွေရပါပြီကဲနောက်ထပ်တစ်ခုကြံသေးတယ်တဲ့ကဲကိုဘောကအရန်တော့မှတော့နောက်ထပ်တစ်ခုနေပါလေရှင်မလေးကိုဘောလုံးကခူးနေပါလေဖြိုးကကျတော့အနားနေပြီးတော့ခွန်အားလေးတွေပေးနေရပါရပြီလားဟောတော်ပြစီပါအောင် Oh my god ဒီစစ်သူပြောစရာကြီးပဲကျော်အမလေးနောက်ထပ်တစ်ခုမယ်နော်နောက်ထပ်ရှိလာတော့ကြည့်ဦးမယ်ကိုဘောလုံးဘယ်လိုနေလဲမောသွားပြီလား ဘာလို့မလာကြ အေးလက်တွေရောနော်လက်တွေရောအကုန်လုံးချတယ်ကွယ်ဟိုပြောဆိုလို့ချင်းဝါးပင်ကအဆူရှိတွေဆိုတော့လေ အော်ဘာဟမျိုးစူးနော် အေးအဆူတွေနဲ့နော်မထင်ရဘူးဝါးတွေကအဆူရှိတွေဆိုပြီးတော့ကဲအဲ့ဆိုလို့ချင်းနောက်ထပ်တော့6ကြည့်ဦးမယ်ကဲကြည့်ရှိသူတွေ6ကြည့်လိုက်တာဒီနားကိုရောက်တာနဲ့6ကြည့်တယ်ဟိုမှာတွေ့နေတယ်တတုပ်ဟိုအထင်းမှာမကြည့် Oh my god ကျမအဲ့ဒါကြီးဘယ်လိုကြည့်ရမလဲဆိုတော့ဒီနေ့ကြည့်ရမယ် ရလားစူးမလား မိချမမြက်ကူတဲ့နီးလေးမိချမမြက်ကူနေတဲ့နီးလေးကြည့်ပါဦးအရင်မိုက်တယ်နော်ဒီကတော့အားမဆိုတော့အမလေးကြည့်ကြည့်အမလေးဘာနေရလဲကြည့်လိုက်တာအမလေး အိုး Oh my god Oh my god
Oh my god ဟိုပချတူ အေးရှိတယ်အိုးဖဖမအများကြီးပဲ အဟမ်း ဒီချစ်သူရပြန်ပြီဒီမှာပြခုတဲ့နေလေးကြည့်ပါဦးရမ်းမိုက်နော်သူရပြန်ပြီနောက်ထပ်သူလိုက်မလို့ကြည့်တော့လေးမရလို့ Oh my god Oh my god ဒီခုရတဲ့ဘွားလေးမလို့တော့တော်ရပြီနော်ငါလက်ထက်တော့ရပြန်ပြီ Oh my god မလေးချစ်သူရေဒီဝါပင်ကလေအဆူးတွေနဲ့တော့ဘယ်လိုလဲဒီမှာကြည့်လက်တီချတာမကျင်းလက်တီမှာသွေးပါထွက်တယ်မကြည့်အဆူးတွေပြူးပြင်းနေရပဲဒါမဲ့လို့လေကိုကလေတ िश ူသူတို့ပြချင်တာကိုတိုင်ခူးတယ်ပြီးတော့နောက်ပြီးတော့ဒီနေရာအရန်ကိုဘလောက်ထိတဘာဝဆင်ဆိုပြချင်လို့တကူးတကဟိုဘောလုံးဟိုမှာနှစ်တော့ဟိုမှာခွေး ဟိုဘက်တော်လိုက်အောင်မေ ဟိုတမနဲ့သေး အေးတ िश ူသူတွေဒီမှာကြည့်ပါဦးအိုးနှစ်တော့အမလေးကိတ်လိုက်တာတော့ဝါပြည့်လေးတွေကအစင်းလေးလိုက်ရဦးဟမ်လေးโอ้โหOh my god ကြည့်သူရဲ့ကြည့်ပါဦး Oh my god ကြည့်လိုက်ကဲနောက်ထပ်တော့ခူးလိုက်အောင်ဒီမှာဖတ်လိုက်မယ်ဓာတ်ပြရတော့ဓာတ်ပြကြည့်ရတဲ့ဘွားလည်းမလွယ်ဘူးတော့မတို့ရဲ့တော်ပြီဘဝဆိုတာမင်းဒီနေ့ဆိုရ Oh my god ချစ်ချစ်သူရေတော့ကြပါဦးဝဒုသူဖလဲဝဒုရာရဲ့ဝဒုချစ်ချစ်သူရေဒီမှာကြည့်ပါ Oh my god Oh my god ဘယ်လိုခံစားလောက်တာအားလုံးကောင်းမှမဖြစ်ပါကဲဒီမှာခဏလေးမအဲ့ရတော့မှာအဲ့လိုက်ရမှာဒီကိုဘလောင်ဒီအစားရလားတိုးစရာစားတယ်ဟောစားပြကြည့်ပါဦးဟောတော့ကောင်းလိုက်တာအေးကြောလေးနဲ့နော်တိုးစရာစားလို့ရမ်းကောင်းမယ်နော်ဒီမှာကြည့်ပါဦးအပန်းပေါ်မှာတီးနေတာအားကြီးပဲအိုးအမြင့်ထိပဲဒါပေမဲ့လို့လေခွာကျွေကြောက်တော့ပြီဒီလက်လောက်ပဲကျက်ပြီကိုဘလောင်အောင်ကြီးတောက်ချင်တယ်ပူလို့ဟိုမှာအောင်မဲ့ရှိတယ်ဟဲအောင်တီးလားဟုတ်လားဆိုတောက်ရအောင်လေကဲအောင်တီးရင်တောက်ရတော့မယ်မကြည့်ရှိသူရဲ့ရာသီတို့ရမ်းကောင်းမကောင်းရေတခွန်လေးမှာနော်စမ်းချောင်းလေးနဲ့ပေးမှာတော့အရန်ကောင်းဘာနဲ့ကွာဟိုဘက်ကလာလေအေးဖြည်းလေးလောက်ပါအောင်ကွယ်အေးခွေးမယ်အဲ့ဒါဘာနဲ့ခွေးမှာတော့ဟဲ့အဲ့ဒါခွေးလို့ရလားရတယ်အေးလောက်ပါအောင်ဟုတ်တော့တော့မှဆိုတော့တောတဘာဝအတိုင်းပေါ့နော်တအားဘူးလေကြည့်သူရေမိုးအောင်နေတယ်ဆိုတော့ကဲရပြီလားအိုးတော်လိုက်တာ Oh my god ဟောတော့မယ်အောင်တီးရစားရတော့မယ်အောင်တီးတောက်ရတော့မယ်ဒီမှာကြည့်ပါဦး Oh my god အေးကြီးပဲအိုးအောင်တီးလုံးကြီးပဲထဲမှာနော်အမလေးဟိုးဟဲ့အားကြီးလိုက်တာကိုဘောနော်မထင်ရောက်နော်ဟဲ့ကြည့်ရှိသူတွေလာပြီးတော့အားကိုလိုက်တော့နော်ကိုဘောနော်အားကြီးနေရောအေးအားကိုကျန်တဲ့သူတွေနော်ကိုဘောနော်အားကိုလို့ရတယ်နော်အေးမနေ့ပြီးတော့အလုံးပြူးပေးနေရောတော့အလုံးကကိတ်နေရောကိုဘောလုံးလိုမျိုးပဲကျော်အိုးတော့တော့မတပါဒါမရှိတော့ခွဲလို့ရတာပဲကျော်အေးအရင်မိုက်နေပြီ Oh my god ကြည့်ရှိသူရဲ့အလုံးကိတ်နေရောအိုးတော်ရောကဲအဲ့ဒါကိုခေါ်ပြီမယ်โอเคခွေးပြီးတော့အရင်တောက်မှာပေါ့နော်အသားကိုကြတော့ဒီဆောင်ပြီးမုံလို့ဟဲ့နော်မုံလို့ဖို့အရင်ကောင်းတာနော်ဒီအောင်တိအချောက်ကိုမုံလို့မဆိုတအားကောင်းပါပဲတော့တကယ်โอเคအေးတော့မလားတောက်မယ်โอเคကဲရပြီလားကိုဘောလုံးတောက်လို့ရပြီလားအိုးဟဲ့တော်လိုက်တာကိုဘောလုံးတော်လိုက်တာကဲတော့နည်းနည်းပေါ်လိုက်မယ်အေးဇက်ခနဲ့ဆိုပြီးတော့ဘောလုံးတောက်ချင်နေပြီဒီမှာမနိုင်တော့ဘူးโอเคကိုဘောလုံးကလူကြီးဆိုတော့ကိုဘောလုံးစံတောက်ကြည့်လိုက်ပါဦးမြေးကြည့်လိုက်ပါဦးရှင်းနေပြီနော်အေးချိုးလားမချိုးလားချိုးတယ်ဟာလားအေးတောက်ဟုတ်ပြီချိုးပါမလားရောအမေကြီးဆိုအရင်မော်တယ်မနိုင်တော့ရွှေးနေတယ်မျက်စိခက်ဝင်တယ်
အောင်တီလေးပေါ့နော်ကိုဘောလုံးခွေပြီးအောင်တီလေးတောက်ရတော့မယ်ဆိုတော့တောက်တော့မယ်ပေါ့နော် ဒါမှမရှိဘဲနဲ့ပြီးသွားနော် အရင်ခေါင်းနေ ချိုလား မချိုးမချိုးကြည့်ကြည့်သူ အေးချိုနဲလား အေးချိုနေတာ ရေစာပြေးသားလိုက်တော့ ဆိုပါအောင်ခေါင်းနေ ကောင်းတယ် လာတောက်ပါအောင်တော့တော်ဒီမှာဆိုတော့ကိုဘောလုံးအရင်တော့ပြီတော့ဓားလေးနဲ့ဇွတ်မဟုတ်ပါဘူးဟိုကနဲ့ဟိုကြောက်လေးနဲ့ဇွတ်ထုတ်လိုက်တာဇွတ်ခနဲ့ထုတ်လိုက်တော့တခါလေးတောက်ရတယ်နော်ဒီကလေးနဲ့ပဲကောင်းနေအောင်တီအရင်အသားရှို့တယ်အသားလေးတစ်စစ်လောက်ကိုတူနေရောမုံလို့တောက်ဖို့ရမ်းကောင်းတယ်ကြည့်သူအောင်ကြီးလာတောက်ပါအောင်နော်ကဲအခုကကျတော့အရင်မောတော့ပြီကြည့်ရှိသူရဲ့ဒီမှာမြစ်တွေကွယ်မြစ်တွေနဲ့ငှက်ပြောက်ဖို့တွေကဒီမှာဘာကြောင့်ဖြိုးတော့မှထေးစရာမပါလာဘူးဆိုတော့လေမငှက်ပြောက်တီးရလေတိုးစရာစားမယ်ဆိုတော့ဒီလာတွေမှာဒီမှာမြစ်ရှိသေးတယ်ဒီမှာရောမကြည့်ပါအောင်အဲ့နဲ့ထုတ်ထားရတယ်အင်ဂျင်နဲ့ထုတ်ထားရတယ်ပြီးတော့ပြင်သိမ့်ရလာတယ်မလို့ဒီမှာကြည့်အိုးကြည့်ရှိသူရဲ့မြစ်တွေအိုးမြစ်တွေလိုချင်လားဒါမှမဟုတ်တက်တော့တီးလိုချင်လားပြတက်တော့တီးရောရမယ်မြှင်ရောရမယ်နောက်ပြီးဒီမှာစူပုတ်ရွက်ဒီမှာစူပုတ်ရွက်လေးရောကြည့်ပါ Oh my god ဒီမှာစူပုတ်ရွက်ရေငှက်ပြောက်ဖူးရေအောင်တီးရတစ်လုံးရလိုက်သေးတယ်ကဲဒီကကျတော့ဖြူတို့ရဲ့ချင်းထဲကမျိုးရတဲ့အသိနှံလေးတွေပါလို့နော်ဖြူတို့ရဲ့ဗီဒီယိုဖိုင်ကိုအစားဆုံးလေးကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကဲလာပါအောင် Oh my god ကိုဘလုံးမောနေပြီလား မော နော်အရင်မောတယ်နော်ဒီမှာကြည့်ဒီလောက်ရတာနဲ့ကိုတန်ရက်လားလို့နော်ဒါမဲ့တန်ပါတယ်လို့ဖြူတို့လာတာနော် ဈေးမှာသွားရအောင် ဈေးမှာအေးကိုဘောလုံးဈေးရမှာလားပြောနေအနောက်တော့ပတ်စံသိမ့်ပြီလေနှစ်ယောက်ကလေကားနေတော့စိုးပါ အော်ပြီးတော့စူပရရမယ်တူတူတီရမယ်မြင်ရမယ် နော်မြစ်တရမယ်ချင်းမောင်းနေရမယ်ဆိုတော့မြစ်ကတော့ကျမတို့တွေစူပါရွက်နဲ့ဟင်းချုပ်လုပ်မယ်နော်မျိုးမျိုးရှင်တို့တွေမြစ်တွေအစိမ်းရပြီဆိုလို့ရှိရင်ဘာတွေလှုပ်စားလဲဘယ်လိုလှုပ်စားလဲပြောခဲ့ပေးပါအောင်နော်ကဲဖြိုးတို့နဲ့ကိုဘလုံးရဲ့ဗီဒီယိုဖိုင်မှာအစားအဆုံးထိကြည့်ပေးထားတဲ့သူတယောက်ချင်းကျေးဇူးအများကြီးတင်ပါတယ်နော်အားလုံးချစ်ပါတယ်လို့နော် နောက်ဗီဒီယိုမှာဆက်လက်ပြီးအားပေးဖို့နော် အားပေးပါအောင်လို့ကဲတတာဘိုင်ဘိုင်ဒီမှာ မိုးတော့ရောက်လို့